Chapter 16 no dame. Second immersion continue. Ordinarily, the tonic chord in any scale is used most in the second immersion. Poma abien ကျွန်တော်က MIDI scale မှာမဆို tonic chord ကို second inversion အဖြစ်အများဆုံးအသုံးပြုတယ်တဲ့เนาะ tonic chord ကို second inversion အဖြစ် MIDI scale မှာမဆိုအများဆုံးအသုံးပြုတယ် In such cases it is best to follow the second inversion of the tonic chord by the dominant chord with its root in the bass ဒီကိစ္စမှာဒီ tonic chord ရဲ့ second inversion ရဲ့နောက်မှာကျွန်တော်တို့က dominant chord ကို root ကို base မှာထားပြီးတော့လိုက်တာအကောင်းဆုံးပါပဲတဲ့ဆိုလိုတာ tonic chord second inversion အသုံးပြုမယ်ဆိုရင်နောက်မှာကျွန်တော်က dominant chord လိုက်ပေးရမယ်တော့ဒါ formula ပဲပြန်ပြောပါဦး tonic chord second inversion အသုံးပြုမယ်ဆိုရင်နောက်မှာပါလိုက်ပေးရမယ် dominant chord second that formula ပဲ Now, for instance if the chord CEG be used in the second inversion CEG ကို second inversion ဖြစ်အသုံးပြုမယ်ဆိုရင် having its fifth G in the bass သူ့ရဲ့ fifth ဖြစ်တဲ့ G က bass မှာရှိမယ် it will be followed by GBD the dominant chord in the scale of C သူ့ကိုနောက်ကဘားလိုက်မလို့ဆိုရင် GBD chord scale C မှာရှိတဲ့ dominant chord ဖြစ်တဲ့ GBD ကလိုက်လိမ့်မယ်တဲ့ with its root G in the bass အဲ့ G ရဲ့ root ဖြစ်တဲ့ G က bass မှာထားပြီးတော့လိုက်လိမ့်မယ်တဲ့အောက်မှာနမူနာပေးထားတယ်ယခုလိုဖြစ်ပါတယ်ဆိုပြီးတော့ scale of C မှာ tonic chord second inversion ပြောထားတယ်နောက်မှာကျွန်တော်က dominant chord လိုက်ထားတယ်เนาะဒါလည်း formula လေးတစ်ခုတော့ဒါမျိုးမှတ်ထားလို့ရတယ် tonic chord က root နဲ့ tonic chord second inversion root နဲ့အပေါ်ဆုံးက root at top ဆိုရင်ကျွန်တော် dominant chord က third at top လောက်ရမယ်เนาะအဲ့လိုမျိုးနောက်tonic chord second inversion third at top ဆိုရင်ကျွန်တော်က dominant chord က fifth at top နောက်ကလိုက်တဲ့ dominant chord ကကျွန်တော်က tonic chord က second inversion fifth at top ဆိုရင် C မှာတတိယအကွက်မှာပေါ့နော်နောက်ကလိုက်တဲ့ dominant chord က root at top ဟုတ်ပါလားဒါမို့တနည်းအားဖြင့်ပြောမယ်ဆိုရင်ဒါမို့လေးနံပါတ်လေးနဲ့တွဲပြီးတော့မှတ်ထားလိုက် do ဆိုရင် mi နဲ့တွဲမယ်เนาะနောက် mi ဆိုရင် so နဲ့တွဲမယ်နောက် so ဆိုရင် do နဲ့ပြန်တွဲမယ်ဒါမျိုးပေါ့ကျွန်တော်ပြောရှင်းလား nilly ရှုပ်နေဆရာပြောမယ်သိရဒီမှာ screen share လုပ်ပြီးတော့ပြောလိုက်မယ်ဒီမှာလေဒါ tonic chord က second inversion root at top ဆိုရင်ကျွန်တော် root at top ကိုကျွန်တော်က1နဲ့ပဲရေးလိုက်မယ်1နဲ့ sorry ဘာဖြစ်သွားroot at top ကို1နဲ့ပဲရေးလိုက်မယ် root at top 1နဲ့ဆုံးထားတယ်ဟုတ်လားနောက်က dominant chord လိုက်တယ်နော် dominant chord က third position နဲ့လိုက်တယ် third at top third position နဲ့လိုက်တယ်root ဆို third နဲ့လိုက်တယ်ဒီက tonic chord က second inversion third ဆိုရင်ဒီကောင်က fifth နဲ့လိုက်တယ်ကျွန်တော်ကဒီ tonic chord second inversion fifth position ဆိုရင်ကျွန်တော်ကနောက်ကဗါလဲ dominant chord က1နဲ့လိုက်တယ်ကျွန်တော်ဆိုတော့ do ဆိုရင် mi နဲ့လိုက်တယ် mi ဆိုရင် so နဲ့လိုက်တယ် so ဆိုရင် do နဲ့လိုက်တယ်ဒါမို့လေအတွဲလေးမှတ်ထားလိုက်လို့ပြောတာရှင်းမလားဒါက formula တတ်နိုင်မှာတော့ဒီ formula အတိုင်းကျွန်တော် name ပြီးတော့လုပ်ပေးရမယ်နော် tonic chord second inversion အသုံးပြုပြီးတော့နောက်က dominant chord လိုက်ရင်ဒီ formula အတိုင်းတတ်နိုင်မှာလုပ်ပေးရမယ်ဒါမှအပေါ်ဆုံးထိပ်က melody ဖြစ်တဲ့ do di mi re ဒါမှမဟုတ် so ဒါမှမဟုတ်အဲ့လိုမျိုး formula ထဲမှာ name ပြီးတော့ဝင်လို့မရဘူးဆိုရင်တော့ကျွန်တော်က melody ပေါ်ကြည့်ပြီးတော့အဆင်ပြေလို့ပြန်လုပ်ခွင့်လည်းရှိပါတယ်နော်အဆင်ပြေလို့ပြန်လုပ်လို့လည်းရပါတယ်အဲ့တော့ तू ကပြောထားတာဗာလဲဆိုရင်make an ear training test of the above အပေါ်ကောင်ကိုကျွန်တော်နားလေးချင်ကနေလုပ်ပေးပါတဲ့ဆိုလိုတာကျွန်တော်နည်းတီးပြမယ်ဟိုက tonic chord second inversion ဒါမှမဟုတ် root at top နောက် dominant chord ကလိုက်တာ third at top third position ညာနီးမြမယ် tonic chord second inversion root at top dominant chord third position now tonic chord second inversion third at top dominant chord ကျတော့ fifth at top tonic chord second inversion third at top dominant chord က fifth position now tonic chord က second inversion fifth at top ဟိုကောင်ကျတော့ root position
It is one of the most common successions of chords, and one should be able to recognize it readily whenever heard. ဒီဥစ္စာအသုံးများဆုံးသွားတာဖြစ်တယ်တဲ့နော်အဲ့တော့ဒါကိုကြားတဲ့အခါတိုင်းမှာချက်ချင်းနားချက်မိနေအောင်မှတ်မိနေအောင်ကြိုးစားမယ်တဲ့နော် Now let the student write out the above example in each of the scale indicated in the spaces given below. ဦးကျောင်းသားတွေကဗါလဲဆိုရင်အောက်မှာပေးထားတဲ့ quality တွေမှာအပေါ်အထက်ကပုံစံတိုင်းနမူနာတိုင်းကျွန်တော်တို့က scale သီးသီးမှာဖော်ပြထားတဲ့ scale သီးသီးမှာရေးပေးရမှာဖြစ်ပါတယ်။ scale G ဆိုရင် scale G မှာ၃ခွက်ပေးထားတယ်။ပထမ tonic chord second inversion root at top နောက်ကအပေါ်တိုင်း key C တိုင်းနောက်က dominant chord ကိုတတ်တဲ့ top တတ် position နဲ့လိုက်ပါ။နောက် tonic chord second ဒုတိယခွက်မှာ tonic chord second inversion တတ်တဲ့ top ဆိုရင်နောက်က dominant chord က fifth position နဲ့လိုက်ပါ။နောက်ဒီမှာ tonic chord က second inversion နောက် fifth at top ဆိုရင် fifth position မှာနောက်က dominant chord က root position နဲ့လိုက်ပါဒါမျိုးအဲ့ဒါရေးပြရမယ်အဲ့တစ်ခုလေးရေးလိုက်ရေးပြီးရင်ပြ ဆရာဟိုအောက်က F တွေရောရေးရမှာ ရေးလိုက်လေခဏလေးပဲဘာမှမကြောက်လွဲပါတယ်ဘာမှတော့မခက်ပါဘူးဟောနောက်က base ဟိုအောက်က base နှလုံးကတူတယ်နော်တူတဲ့ခါကျတော့ octave ကိုခွာပေးပေါ့သူကနမူနာတိုင်းတစ်ခါတလေ octave မခွာပဲဒါတူညီတဲ့ degree ခုထဲမှာပဲသွားတာမျိုးလည်းရှိပါတယ်နော်ဒါကတော့အခြေအနေပေါ်မူတည်ပြီးတော့ဇာတ်အသုံးပြုရမှာပေါ့နော် အောက်က base ကကတ်သုံးလို့မရဘူးပေါ့ အခုပြောနေရတယ်တခါတလေကတ်သုံးလို့ရပါတယ်လို့နော်ဟုတ်ပါလားအခုတော့G နှလုံး octave so နှလုံး octave ချထားလိုက်တာပေါ့နော် octave ချပဲ same degree မှာပဲဆက်သွားမယ်ဆိုရင်တော့ oblique motion ဖြစ်သွားမှာပေါ့ဒါ motion နဲ့ပြန်ကတ်ရမှာပေါ့အခုဒါမို့ octave ချလိုက်တဲ့ခါကျတော့ငါတို့က contrary motion ကိုလိုသလိုကစားလို့ရတာပေါ့နော်အဲ့တဘောပါဟုတ်ပြီနော် base ကိုထည့်တာကျွန်တော်အခက်ခဲရှိတယ်ဗျာဘယ်လိုကြောင့်လဲမသိဘူးကိုစိုက်အဲ့ဒါပတ်ချလဲနေဘာမှမသိဘူးကြာကျွန်တော်ဘာမှမခက်ပါဘူးဟုတ်ကဲ့ကျွန်တော်ရေးပြမယ်ဒီမှာမြင်လားမသိဘူးကျွန်တော်ခဏတော့မြင်လား ဟုတ်ကဲ့ဗျာ မြင်နေနော်ကျွန်တော်ကဒါ TG ရဲ့ second immersion ကျွန်တော်က TG ကိုပထမ second immersion ဆိုတော့ G ရဲ့ base ဆိုက D လေ D ဆိုတော့ D မှာထားမယ်ဒီမှာဒုတိယတစ်လုံးကိုကျွန်တော်ထားတဲ့ခါကျအဲ့ဒီရောကျွန်တော်ထားရတာမှန်တယ်ဒုတိယအဲ့ဘေးရဟာကျပထမစီမာတော့သူကအပေါ်နဲ့အောက်နဲ့ဖြစ်နေအောင် root in the base နဲ့အဲ့ကျတော့ဒုတိယဘယ်ထားမှမသိဘူးရကျွန်တော်လုပ်ရမယ်ဒီမှာgeo root ထားမယ်ဆိုရင်ဒီမှာ geo root ထားမယ်ဒီမှာအဲ့ဒါလည်းမှန်တယ်အဲ့တော့ dio အဲ့ what if လုံးလို့မရအောင်ဆိုရင်ကျွန်တော် cd ကကျွန်တော်ကဒီဟိုအောက်မှာထားရမှာဗျာကျွန်တော်ကဒါမျိုးဒါဆိုရင်ဒါ d လေအဲ့ရောတော့အော်ကျွန်တော်ကဒီမှာဟိုလေးမို့အဲ့တော့မှန်တာပါဒါမို့ဒီမှာဒီကနေမှဒီကိုပဲသွားမှာဆရာ mouse လေးကိုမြင်လား mouse ပြတာအများအောင်မြင်လားဟမ်မြင်နေဆရာမြင်နေနော် mouse ကိုလည်းမြင်နေနော်ဟုတ်ပြီဒီမှာလေဒီကနေမှကတ်လေးသွားနော်တောင်းသွားအဲ့တော့ဒါ root ဆိုရင်တတ်နေသွားတယ်နောက်တစ်ခုကကျတော့ server တတ်ဆိုရင်တတ်တာဆိုဒီမှာဒါဒီ base ဆိုတာပဲ base ဆိုတာပဲတတ်ဆိုရင်ကျွန်တော်က fit နဲ့သွားမယ်နောက်ကဒီရလိုက်တာ fit နဲ့သွားမယ်နောက်ဒီကောင်ဟိုလေးပေါ့ root 5 ဆိုရင်ဒါ 5 ဆိုရင်ကျွန်တော်ဒီမှာရေးရမယ် 5 ဆိုရင်ဒီကောင်က root နဲ့သွားမယ်ဘောတော့ဒါမှဖြစ်ရမယ်လေရှင်းလားမသိဘူးရှင်းလားဟုတ်ကဲ့ရှင်းနေဆရာဟုတ်ရှင်းနေဆရာကျွန်တော်က octave မတူဘူးမှန်မလားရတယ် octave မတူလဲရတယ်ပြဿနာမရှိဘူးဟုတ်ကဲ့ဒီ flow တိုင်းပဲသွားမယ်ကဲအောက်ကအောင်ဆက်သွားမယ်ဆိုရင် basis ကိုဆိုင်ကျွန်တော်အဲ့ဒုတိယဘာအဲ့ G ရဲ့ဒုတိယဘာမှာဘာလဲအဲ့ဒုတိယဘာရဲ့ဒုတိယဟာမှာဘာလို့ခင်ဗျားဘာလဲ EF ဒုတိယဘာမှာ EF တွေမပါပါဘူးကိုနေဝင်ဘာခင်ဗျားဒုတိယဘာမှာဘာလဲညခင်ဗျားညာဘက်ဟာတခုอ่ะအဲ့ဒါဘယ်လိုဖြစ်လို့ကျွန်တော်ကျတော့ EGB ထည့်ထားအဲ့ဘာလဲအဲ့ fifth position မှာဘယ်လိုကြောင့်ဒါကိုနေဝေးကဒါ G ဆိုရင်သူ့ရဲ့ dominant ကလိုက်ရမှာလေ dominant က D လေ D ကလိုက်ရမှာလေဒါလိုက်ရမှာကျွန်တော် E ယူတယ်ကျွန်တော်second immersion tonic ကဒီမှာ tonic ကဒါ second immersion ကျွန်တော် EGB သွားကြည့်တာအမှားတာပေါ့နော်အဲ့ဒါ tonic က second immersion နောက်ကပါလိုက်လဲဆိုရင် dominant ကလိုက်တယ် dominant ကလိုက်တယ်ဒီမှာ tonic က
second immersion ဒေါမနစ်ကောလိုက်တယ်ထနီကော second immersion ဒေါမနစ်ကောလိုက်တယ်ဒါမှမဟုတ်ဗျာဒေါမနစ်ကောကဒီ Dominic Cost ဆိုတော့ သူ့ရဲ့ဆိုကော you are အော် GS ဆိုပေါ့ ND ဒါ G ဆိုရင်ဒါ D ဒါ D ဒါ G D ဒါ G ဒါ D ဒါ second immersion မလို့ဒါ G ရဲ့ဒါ fifth G ရဲ့ fifth ဒါ base မှာထားတာဒါ G ရဲ့ fifth ဒါ base မှာထားတာဒါ fifth second immersion မလို့ G ရဲ့ fifth base မှာထားတာတော့ပေါ့ အင်းကျန်တဲ့ဟိုကျတတိယဘာကြတော့မှန်ပြီးအဲ့ဒုတိယအဲ့တခုမှားတယ်ဘယ်လိုကြောင့်လဲမသိဘူးအဲ့နော်ကျွန်တော်ကြည့်ရအောင် ဒီ F ရှာ A လေကျွန်တော် Dominic ကလိုက်ရမှာလေအခုရှင်းသွားပြီနော် ဟုတ်ကဲ့ အောက်က F ကိုလုံးကြည့်ကြစို့ F ဆိုတော့ကျွန်တော်က FAC ဆိုတော့ကျွန်တော်က serial base မှာထားရမယ် A base မှာ serial base မှာထားရမှာဆိုတော့ CD မှာတုံးရှိပဲဒီပေါ်မှာထားလိုက်ရပါတယ် PC နဲ့တုံးလိုက်ရတယ် PC နဲ့တုံးလိုက်ရဒီမှာတော့ F ဆိုတော့ကျွန်တော် F ကို root နဲ့ဆုံးမယ်ဆိုရင် ACF ဒီကောင် Dominic ကသူကဘာ Dominic က C ကော့ပြင်မယ် Dominic က C ကော့ဆိုတော့ကျွန်တော်က E နဲ့ဆုံးပြရမယ်နောက်ဒီကောင်တက်ဆိုရင် CFA fifth နဲ့ဆုံးပြရမယ်Dominic ကကျွန်တော်က F က fifth ဆိုရင်အဲကြောင့်ဒီမှာရေးလိုက်ဒီကောင် root နဲ့ဆုံးပြရမယ်ဒါမျိုး ဟုတ်ပြီလား CEC ဟုတ်ကဲ့ ဟုတ်ပြီလားဒါ Dominic က F second immersion Dominic က F ဒါ second immersion နောက်က Dominic က C လိုက်တယ်F second immersion Dominic က C လိုက်တယ် F second immersion Dominic က C လိုက်တယ်ဒါ fifth in base နော်ဒီကောင် fifth in base ကောင် fifth in base ဒါမှတ်ထားရမယ်ဒီကောင် fifth in base ဟုတ်ပြီလား ဟုတ်ကဲ့ ရပြီလားကျန်တာရအများကြီးပဲ ဟုတ် အဲ့ဒါအကုန်လုံးလုပ်ရမှာဘာလို့ဆိုတော့တမင်အလေးချင်းဖြစ်အောင်လို့ခုနလိုမှားမှာဆိုလို့ဒါမှကတ်လေးပဲသွား melody ဟောမှကျန်ဒါ melody ကဒိုဒီဒါမှပဲသွားမှာဒါမီဒိုဒီမီရေဒိုဆိုဒါမှသွားလာ ဟုတ်ကဲ့ တစ်ခုအချိန်ဆက်ကဒါမှမိမှာပေါ့နော်ကျန်တဲ့လူတွေရောရလား ရတယ်ဆရာဟုတ် ဟုတ်တယ်ဆရာ စီသူဆိုတော့ပေါ့ပါလား ဟုတ်ကဲ့တော့ပေါ့ပါပြီ အေးကျန်တာတွေကိုဖြည့်ပြီးမှစာဆက်တယ်မလားကျွန်တော်မဖြည့်ဘဲနဲ့စာဆက်တယ်မလားကျန်တာတွေဖြည့်တာမြန်နိုင်မလားခင်ဗျားတို့ မမြန်တော့ဘူးဆရာ အေးဟုတ်တယ်တဲတော့သတိထားရမှာအဲ့တော့ရေးလိုက်ပါအဲ့ဒါရေးပြီးမှကျွန်တော်တို့ကဒီဗါလဲဟို analyze လုပ်ဖို့ဒီနမူနာလေးတစ်ခုပေးထားတယ်စာမျက်နှာ60မှာစာမျက်နှာ60 analyze လုပ်ဖို့နမူနာလေးပေးထားပြီးတဲ့အခါကျမှကျွန်တော်တို့ကဒီကိုယ့်ကိုအလုံးတွေပြန်ဖြည့်ပေးရတော့เนาะစာမျက်နှာ61မှာကျတော့ကိုယ့်ကို harmonize လုပ်ပေးရတော့အဲ့တော့ကျွန်တော်တို့ကဒါကိုကျွန်တော်ရေးလိုက်စေချင်တယ်အပြည့်ရေးလိုက်စေချင်တယ်အပြည့်ရေးလိုက်မယ်ဆိုရင်လည်းဟိုမှာဟိုဘယ်လိုပြောမလဲဒီနောက်တစ်ခုပဲရေးလိုက်လေသုံးခုပဲရေးလိုက်တော့ဒီ key ကိုပဲရေးလိုက်တော့ရေးပြီးသွားရင်ကျွန်တော်တို့ဒီ analyze လုပ်ရမယ့်ဥစ္စာကိုကျွန်တော်တို့သင်ပေးလိုက်မယ်သင်ပေးပြီးမှအချိန်ပိုးတယ်ဆိုရင်လည်းခင်ဗျားတို့ဟိုးစာကိုပြန်ဆက်ရေးပေါ့ ဟုတ်ကဲ့ နော်ဟိုရင်းကိုရေးလိုက် key ကိုရေးလိုက် key ကိုရေးလိုက် key ကြောက်လေကြည့်ရလူတွေအတိုင်းဆိုလို့ရှိရင်မိုးရှင်းလည်းမလောက်ဘေးစားလည်းအော့တက်တောင်ခုံသွားတယ် ဘယ်လိုလဲဗာလဲ ဒီကောင်ကြီးကလေစီရလူတွေအတိုင်းဆိုရင်မိုးရှင်းကလည်း parallel motion တွေသွားမယ်နောက်ဘေးစားလည်းအော့တက်တောင်ခုံ ဟုတ်တယ် parallel motion ဆိုမဲ့ तू ကအကုန်လုံး off ဘက်လုံးမစင်းဘူးလေစင်းတာတက်တာလည်းမရှိဘူးလေ parallel တော့ဟုတ်တယ် off ဘက်လုံးစင်းတာတက်တာမရှိဘူးနော်ဒီမှာကြည့်လိုက်လေ similar motion တော့ဖြစ်တယ်ခုနပြောလို့ parallel motion တော့မဟုတ် similar motion တော့ဖြစ်တယ်ဒါပေမဲ့ off ဘက်လုံးအတက်စင်းတော့မရှိဘူးဒီမှာသူ့နမူနာကြည့်လိုက်အားလုံးတော့ parallel motion ဖြစ်တယ်ဒါ G တလုံးကဒိန်းလာတယ်တော့ off ဘက်လုံးစင်းတာတက်တာမရှိဘူးဒီမှာ similar motion တော့ဖြစ်တယ်ဒါပေမဲ့ G တလုံးထိန်းလာတယ်G တလုံးကတော့အမြဲတမ်းပါနေမှာပေါ့ဘာကောအဲ့ G တလုံးကဘုံဖြစ်နေတာဟုတ်နော်ထောက်တဲ့ကောင်နဲ့ဒေါင်းတဲ့ကောင်မှာတလုံးကဘုံပါတဲ့တလုံးရှိတယ်အဲ့ဒါအမြဲတမ်းထိန်းထားတဲ့အတွက်ခုန parallel motion ဖြစ်ပေမဲ့ငါတို့က
ဒါသုံးလို့ရတယ်ပေါ့နော် all four ဘာလုံးစဉ်းတာတက်တာမဟုတ်ဘူး ရတခုလောက်မေးချင်လို့ဟုတ် အေးမေးသမီး ဟုတ်ရအပေါ်ကလေအခုပြတဲ့ပုံစံအရဆိုကျို scale ချီမှာပဲဖြစ်ဖြစ် scale f မှာပဲဖြစ်ဖြစ်ခုနကပြတဲ့ပုံစံအရဆိုအပေါ်က melody line တွေကကြတော့လေ ဟမ် triple clef မှာတိတ်မခုံမဲနဲ့ bass ကြမှာ तू က1 octave ဝေးနေတာပေါ့နော် ဟုတ်တယ် ပုံစံမျိုးလေး ဟုတ်တယ် ပိုထင်ရှားအောင်ပေါ့ဘယ်လိုမျိုးလဲဆရာ အဲ့ပေါ့ကွဲပြားအောင်ပေါ့ဒါပို ပြပြတော့အောင် ပြအောင်တခါတလေလည်းအဲ့ပုံစံတူယူလိုက်တာလည်းရှိပါတယ်နော် အော် ဘာလို့ရှိလဲကျွန်တော်ပြမယ်ဟိုနေပေါ့ဒါမျိုးလေဒီနမူနာမှာဆိုရင်ဒီမှာတွေ့လားခုနှစ်နဲ့ရှင်းမှာဆိုရင်ပုံစံတူတွေ့လားဒါမှပုံစံတူလည်းဒါမှလည်းရှိပါတယ်တခါတလေလည်းလာတယ်နော် အော် အော်ဒီလေဒါမှခွဲပြီးတော့လုပ်တာလည်းရှိတယ်အဲ့တော့ကျွန်တော်က flow ကိုကြည့်ရမှာ motion နဲ့ကြည့်ရမှာ motion နဲ့သွားလာကြည့်ပြီးတော့ဥပမာဆိုတော့ဒါဆိုရင် octave လုပ်လိုက်ရင်အဆင်မပြေဘူးလေခုနှစ်နဲ့ရှင်းမှာ ဟုတ် ဟုတ်အဆင်ပြေဘူးနောက်ကကောင်နေနဲ့ချိတ်ဆက်မိဖို့မလွယ်တော့အဲ့ octave ကိုမကစားတော့မကစားပဲနဲ့ဆရာကဒီတိုင်းပဲပါဒီ same degree မှာပဲနှစ်ခါဆက်သုံးလိုက်တယ်ဟုတ်လားခုနှစ်နဲ့ရှင်းမှာအဲ့တော့ဟုတ်ပြီနော်ဟုတ်ကဲ့ ဟုတ်ကဲ့ဆရာဟုတ် နောက်ပိုင်းမှာလည်းဒီမှာလေဒီမှာ तू ကျွန်တော်လေ့ကျင့်ခန်းပေးထားတဲ့ခါမှာဒါမို့ဒီscale ရဲ့ तू ကလည်းသတိပေးလိုက်မယ် scale ရဲ့ scale တစ်ခုရဲ့ so ကနှလုံးထပ်ပြီးတော့ဒီမှာလေ့ကျင့်ခန်းထဲမှာတွေ့မယ်ဆိုရင်ဒါကိုဆရာကဒါ probably ဆရာကဘာလုပ်ရမလဲပထမအလုံးကိုဆရာက tonic chord ရဲ့ second immersion နောက်က dominant chord လိုက်ရမယ်ဆိုရင်ပုံစံပေါ့ဟုတ် tonic chord second immersion နဲ့ dominant chord လိုက်ရမယ်ပုံစံကိုဒီအလုံးလေးတစ်လုံးဆက်နေရကြည့်ကြမယ်ဆရာကဒါရွေးဟိုခံမှန်းလို့ရတာပေါ့နော်အဖြေထုတ်လို့ရတာ ဟုတ်ကဲ့ဟုတ် အဲ့တော့ ဟုတ် ပြီးသွားရင်ကျွန်တော်ပြောပြီးသွားရင်ကျွန်တော်ခင်ဗျားတို့ကိုဘာလုပ်ခိုင်းမလဲဆိုရင်60ရာအောက်ဆုံးအကောင်ကို analyze လုပ်ခိုင်းမယ်။နည်းနည်းစာဖတ်ပြီးတော့ analyze လုပ်ခိုင်းမယ် ဟုတ်ပြီးပါဆရာ ။ပြီးသွားရလား ဟုတ်ပြီးပြီ ။ channel တွေလည်းပြီးပြီးလို့ယူဆရတယ်။အဲ့တော့ကျွန်တော်စာလေးဆက်သွားလိုက်စာမျက်နှာ60ရာ After these have all been written in correctly play them all many times over ဒါတွေအကုန်လုံးကိုမကန်ရေးပြီးပြီဆိုရင်ဒါတွေကိုချိန်မှန်များစွာအကုန်လုံးဒါတွေအကုန်လုံးကိုချိန်မှန်များစွာတီးကြည့်ပါတဲ့အခုကဘာလဲဆိုတော့ the student should now be prepared to employ the second immersion in the harmonization of some given bass အခုကျောင်းသားတွေကဒီပေးထားတဲ့ bass အချို့မှာ bass အချို့ကို harmonize လုပ်တဲ့နေရာမှာ second immersion နဲ့တက်ဆင်မှုတွေအတွက်ကျွန်တော်ပြင်ဆင်ရတော့မှာဖြစ်တယ်တဲ့ကျောင်းသားတွေကin these bases first immersions should also be employed အဲ့ base တွေကြားထဲမှာကျွန်တော်က first immersion တွေကိုလည်းပဲအသုံးပြုပေးရမှာဖြစ်တယ်တဲ့နော် base note not marked will be roots of course as usual အမှားသားမပြုထားတဲ့ base note တွေဟာထုံးစံအတိုင်းငါတို့က chord တွေရဲ့ root တွေဖြစ်ပါတယ်တဲ့ notes marked x or not will it be third of the chords indicating the use of the first immersion notes marked double x will be fifths of the chord fifths of chords indicating the use of the second immersion ခုနကသူကပြောထားတာ base note မှာအမှားသားမပြုထားရင်ငါတို့ကထုံးစံအတိုင်း chord တွေရဲ့ root တွေဖြစ်ပြီးတော့ချက်ချစ်ကတစ်ခုပြထားမယ်ဆိုရင်ချက်ချစ်ကတစ်ခုပြထားတဲ့ဟိုလေးနေရာ base တွေကကြတော့ chord တွေရဲ့ third ဖြစ်ပြီးတော့ဒါကဘာကိုညွှန်ပြနေလဲဆိုရင် first immersion အသုံးပြုမှုကိုညွှန်ပြနေတာဖြစ်တယ်cross နှစ်ခုပြထားရင်တော့ကျွန်တော်ကအဲ့ဒါ chord တွေရဲ့ fifth ဖြစ်ပြီးတော့အဲ့ဒီနေရာမှာကျွန်တော်က second immersion အသုံးပြုမှုကိုနော်ညွှန်ပြထားတာဖြစ်ပါတယ်တဲ့ဟုတ်ပြီနော်first of all we append a short exercise for analysis by the student အခုပထမဆုံးအနေနဲ့ကျောင်းသားတွေခွဲခြားစိတ်ပြဖို့အတွက် exercise အတူလေးကျွန်တော်တို့ပေးထားပါတယ် each chord is numbered and upon the corresponding number line following the exercise let the student write out just what each chord is in the manner given or given for number 1ကျောင်းသားတွေကchord တွေအသီးသီးကိုနံပါတ်တွေတတ်ထားတယ်သက်ဆိုင်ရာနံပါတ်တွေရဲ့ကိုစားပြုတဲ့နံပါတ်တွေရဲ့အပေါ်မှာ number line following the exercise I exercise ရဲ့နောက်မှာပြထားတဲ့ line တွေပေါ့နော်နံပါတ်တွေတတ်ထားတဲ့ဒီကိုစားပြုတဲ့ line တွေပေါ်မှာကျွန်တော်ကကျောင်းသားတွေကဗာလဲဆိုရင်ဒီ course ကို chord တွေရဲ့ဟိုနေ့ကိုရေးပေးရမယ်နော်ပထမနံပါတ်1ပါနမူနာပြထားတဲ့အတိုင်း1 2 3 4 5 6 7 15တိပေးထားတယ်အောက်ကနောက်ကစာမျက်နှာကြည့်လိုက်နောက်ကစာမျက်နှာမှာနံပါတ်1ကိုသူကရေးထားတယ် tonic chord third position ပြန်ကြည့်လိုက်ခုနနမူနာပြန်ကြည့်လိုက်
ပထမနံပါတ်1ကပါလဲဆိုရင် tonic chord third position ထုံးနည်းလည်းကောင်းမယ်ဒုတိယကောက်ကိုကျွန်တော်ကရေးပြရဒုတိယကောက်ဆိုရင်ဘာခုနကတော့ degree name စင်နဲ့အသုံးပြုပြီးရေးပြရမှာနော်ဒုတိယကောက်ကိုပြောကြည့်ရအခုစိတ်နဲ့ပဲပြောကြည့်ရဘာခေါ်လဲ เจียคาตา root position ဟုတ်ပြီဘာခေါ် root position ဘာခေါ်လဲ degree name ဆက်ပြောရမယ်ပထမ degree name ပြောရမယ် subdominant root subdominant position ကိုပြောရမယ်ဟုတ်တယ် subdominant root position subdominant chord root position နားမရေးရမယ်ဟုတ်ပြီနော် subdominant chord မထည့်လဲရတယ် subdominant root position နောက်နံပါတ်3ကကြတော့ dominant เมตริกา CEG tonic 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 chord second inversion first position second inversion second inversion okay ဟုတ်လားနံပါတ်4ကကြတော့ dominant dominant chord dominant fifth position ဟုတ်ပြီဒါဆိုရေးတတ်ပြီကဲရေးတော့နော်စာမျက်နှာ61ကဒီမှာတက်ဆက်ရဒီနံပါတ်တွေပြထားတဲ့ line တွေမှာတခါလေ15ဒီနေရာပေးထားတယ်အဲ့မှာရေးပေးရမယ်ကဲရေးလိုက်တော့ပြီးရင်ကျွန်တော်အော်ပြီးတော့အဖြေတိုက်မယ်ဟုတ်လားကဲအဖြေကဲအောင်ပြီးသွားပြီလား Yes. ကဲဒုတိယကောကစပြောဒုတိယကောကစပြော subdominant subdominant chord root position root position ဟုတ်ပြီဆက်ပြောပါ tonic second inversion Tonic second inversion. second Third position. no Third position. number 4 dominant Tonic fifth position.ဟုတ်ပြီ number 5 Submedian. Third position. sub position Third position. no number 6 subdominant Subdominant. fifth position subdominant ka fifth position number 7 tonic second inversion Tonic second inversion. number 8 dominant Dominant. third position Third position. sub position ဟုတ်ပြီ dominant က number 9 Tonic group position. number 10 tonic first inversion Tonic group position.ဟုတ်ပြီ tonic of first inversion rootable object number 11 subdominant subdominant third sub position now 12 supertonic Group position. 13 Tonic second inversion. root at top နော်နောက်ပြီးတော့14က Dominant sub position now 15က tonic group position. tonic of root position ဟုတ်ပြီအဲ့ဒါပြီးသွားရင် now harmonizing the following as directed on the preceding page ရှေ့စာမျက်နှာမှာညွှန်ပြထားတဲ့အတိုင်းဆိုတာ तू က cross တစ်ခုပါရင် first inversion လုပ်ရမယ် double cross ပြထားရင် second inversion လုပ်ရမယ်ဘာမှမပြထားရင်เนาะ yo root ပဲ root of chord ပဲเนาะအဲ့ဒါကိုလုပ်ရမယ်အခုလုပ်ကြည့်လိုက်အဲ့ဒါ ကြာအပေါ်ကဟိုဟာတွေလားကြာဟိုဟာ try တွေရေးပြရမှာ အပေါ်ဟုတ်တယ်အပေါ်က try ဆိုတာ try လည်းအကုန်လုံးလည်းမဟုတ်လေ first inversion ဆိုရင်တော့တစ်မျိုးပေါ့ ဟော အမရဆုပ်ပြရမှာเนาะသူကရှေ့နမူနာလေးပြထားတဲ့ခါကျတော့ရှေ့နမူနာမှာ melody ကပိတ်ထားပြီးသားဖြစ်တဲ့အတွက်အဲ့ melody ရဲ့အောက်မှာပဲကိုကအလုံးလေးဖြည့်ပေးရမှာဟုတ်လား ကြာပထမဆုံးဆိုဟိုဟာပဲထည့်ရမှာ CE ပဲထည့်ရတော့မှာဟုတ်တယ်ဟုတ်တယ်အဲ့သူပေးထားတဲ့ melody ကိုကြော်လို့မရအောင်เนาะ ဟော နောက်ပြီးတော့ကို1 2 3 4 5ပါးမြောက်မှာ तू က melody လေးပေးထားသေး F ဆိုပြီးပေးထားသေးအဲ့ဒါအဲ့ melody F လေးနဲ့လည်းအချိတ်ဆက်မိအောင်လို့ကိုကရှေ့မှာတည်းကပြိုးယူလာမှာဒါပေမဲ့တော့ဗောလားကိုကစိတ်တိုင်းကြအရန်လျှောက်လို့မရဘူးဟုတ်ပြီနော်cross နှစ်ခုပြလိုက်ရင်အဲ့တော့ second inversion ဆရာ civilians နဲ့နမူနာလုပ်ပြမှာတခုဟမ် ကောင်းတယ်ကြာ ဟုတ်ကဲ့ဆရာကောင်းပါဗျာ အေးအတန်လဲနား နမူနာတစ်ခုလုပ်ပြီးတော့ကျန်တာအိမ်သာပေးလိုက်လေဆရာ အေးအဲ့လိုလုပ်လိုက်ပါမယ်ဟုတ်ပါပြီ ဟုတ်ကဲ့ဆရာ မြင်ရလားမလို့မြင်ရလား မြင်ရကြာမြင်ရ
C ရယ်ကျ4ယောက်ထဲမှာ ဟမ် အပေါ်တင်လိုက်တာ4ယောက်ထဲကနေတင် ဟုတ်တယ်လေတော့ဒီက free format ကဒီ format ကဒီမှာဒါဘာကိုပြန်ပြီးတော့စီရတော့ပါတော့ဒီမှာဘာချလိုက်ပါအဲ separate လုပ်တာပါကြတော့ဒီမှာ page break တို့ဒီမှာ system break တို့လာရှိတယ်ဒါသူပေးထားတာ G ရယ် GSC ရယ် AAC ဒီမှာသူ F ပေးထားတယ်ဒီ cross ရတော့ဆရာဒီမှာ cross ရတော့ဟိုမေးကုန်ပြီငါဟိုချက်ချစ်ကတည်းတော့ငါမလုပ်တော့ဘူးเนาะချက်ရဒါလေးနဲ့ခဏလုပ်ပေးမယ်ချက်ချစ်ကချက်ချစ်ကသူက first immersion second immersion သိအောင်ဒါသူကပြေးသွားတော့ဒါ first immersion ဒါလည်း first ရတယ်ကြက်ချီကမထည့်လဲကြက်ချီက4ခုပါတာဆရာ ရတယ်နည်းသိအောင်လို့ငါခုလုပ်တဲ့ကသိအောင်လို့เนาะခဏလေးပါ ဟုတ်ကဲ့အဲ့ပြီ ဒါပဲเนาะဟုတ်လား ဟုတ်တယ် ဆရာကသူကပြထားတာ melody ကလုပ်ထားတယ်ဆိုတော့ဒါဆိုရှင်းသုံးကောက်ကငါတို့က tonic chord ဆိုတော့ငါတို့က G နဲ့ပိတ်ထားတော့ melody က G ဆိုတော့ငါတို့က G E C E G ပဲထည့်ပြအောင်เนาะအောက်က C နဲ့ E ပဲထည့်ပြအောင်ဒါသူပြတာ first immersion ဆိုတော့ဘယ်သူရဲ့ first immersion လဲဘယ်သူရဲ့ first immersion လဲ ဒီ first immersion ဒီခါကအပေါ်မှာ C နဲ့ G ပဲရှိတော့တယ်အဲ့တော့ဘာလဲဆိုရင်စာနဲ့အလမ်းမိအောင်လို့ retail လုပ်နိုင်အောင်လို့နော် root ပဲ audit ပဲဖြစ်တယ်ဒါကြောင့်သူကပေးထားတာယူဘာမှမပေးထားရင်ဆရာကဒါ root ပဲဆိုတော့ဘာကော့ဖြစ်မလဲ subdominant ကော့ဖြစ်မယ် subdominant ကော့ဆိုတော့ဟိုက sub position ပေါ့နော် sub position ဒါ first immersion ဆိုတော့ဒါ first immersion ဆိုတော့ဆရာကဘယ်သူရဲ့ first immersion လဲပြောပါဦး subdominant subdominant ရဲ့ first immersion တော့အရှိရကော first immersion ဆိုတော့ဘာလို့တော့ melody တော့ fit ပဲ audible လုပ်လိုက်ဟာလားဒါသူပေးတဲ့ melody ကိုစောက်လုပ်ပြီးသွားပြီနောက်မှလာပြီနောက်မှဘာကောလာပဲ double cross ပေးတာတော့ second immersion of the tonic chord second immersion of the tonic chord ကိုဘာလုပ်အဲ့တော့ melody ကဆိုဒိုလာဒိုဖြစ်နေနော် melody ကဒါမှမဖြစ်နေဆိုဒိုလာဒိုလာဒိုဒီမှာtonic chord ပြန်ဝင်မယ် tonic chord second immersion ဝင်မယ်ဆိုတဲ့ခါကျတော့ tonic chord ကိုဘယ် position ထားမလဲအဲ့ဒါရေးကြည့်တယ်root position မထားမလား third position ထားမလား third position ထားမယ်ဆိုရင်တော့ငါတို့က opposite contrary motion ဖြစ်သွားတယ် root position မထားမယ်ဆိုရင်တော့ opposite motion ဖြစ်မယ်နော်အဲ့တစ်ခုပဲအဆင်ပြေမယ်ဆိုဒိုလာဒိုဆိုဒိုတွေများမှာဆိုတော့ငါတို့မီ third position သုံးလိုက်မယ်နော်အပြောင်းလဲဖြစ်အောင်လို့ဆိုဒိုလာဒိုမီဆိုပြီးတော့ဒါ formula လာပြီtonic chord second immersion ကိုသုံးထားတယ် third position နဲ့နောက်ကဘာ chord dominant chord ဘာ position လိုက်မယ်dominant chord ဘာ position fit position လိုက်မယ်နော်အပုံတင်ကြီးလေးနဲ့မီရဲဆိုတော့တော့ဟာဆိုဒိုလာဒိုမီရဲနောက်ပြီးတော့ဒါ तू ကဘာမှမပေးထားတော့ဒါ probably ဒါ C chord ပဲဒါနော်C chord ပဲဒိုပဲပြော root position ပဲကောင်းတာပေါ့နော်ဆိုဒိုလာဒိုမီရဲဒိုနောက်ပြီးတော့ဒီကောင်ဘာလာမယ်ဒါဘာမှမပေးထားဘူးဆိုတော့ sub median chord ဆိုတော့ root position ပဲ position chord ပဲသုံးရမှာဆိုတော့ဒါမီရဲဒိုသွားလိုက်ရတယ်အဲ့တော့ဒိုပဲသွားလိုက်ဟေး
အေး တခုပြောကြည့်လို့ဆိုဆရာဟိုကလေကြက်ချင်ကနေရာမှားနေရလား ဘလို့ ဒုတိယကြက်ချင်က second bar ရဲ့ဒုတိယအလုံးအောင် အော်မငါကူရွေ့သွားလို့ခဏလေး ဟုတ် ဒီကောင်ရွေ့သွားလို့ဒါမှမလားဟုတ်တယ်မလား ဟုတ်တယ်ဗျာ ဟုတ်တယ်နော်ဒါနဲ့ရွေ့သွားလို့ ဟုတ်ပါဆရာ ဟိုဒါဒီဘက်ကချက်ချကပြတာပယ်နာတတ်ဖြစ်နေလို့ဟုတ်ပြီအခုရပြီ thank you ငါတို့ကဒါကိုငါတို့ကရိုး A sub medium chord third position လိုက်တယ်နော် melody ကဆိုဒိုလာဒိုမီရေဒိုဒိုတောင်းတောင်းမီရေဒိုဒိုဆိုပြီးဒါဘာမှမပြီးထားတော့ဒါတိတာဒါဘာခေါ်လဲ medium chord so medium chord ဘာလဲရှေ့မှာ third position ဆိုတာ root position လေ medium chord နော်ဒါမို့ကြည့်လိုက်ချင်းအပြင် root position ဒီပေးထားတဲ့ဒီ F နဲ့လည်းချိတ်ဆက်မိပါမှာနော် so do la do mi re do do mi fa ဆိုပြီးတော့ဆက်သွား mi re do do mi fa ဟာလားဒါက तू ပေးထားတဲ့ခါကျတော့ဒါ D minor chord ပဲဖြစ်မှာ probably D minor chord third position လာပြီဒါ sub dominant chord tonic chord second immersion လာပြီအဲ့တော့ငါတို့က contrary motion ဖြစ်အောင်ဒါကို third position လိုက်ပြီ fa mi ဒါဒီကောင်မလာမယ်သူရဲ့ theory ရဆိုရင်ရှေ့မှာ third position ဆိုရင်တော့ fifth position နဲ့လိုက် bi fa mi re နော် bi fa mi re တို့ဒါဆိုရင်ဒါ A minor ဘာမှမပြီးတော့ဒါ third position လိုက်တယ်ဘာလို့ဆို contrary motion လို့ကျွန်တော်တို့ဒါ dominant chord လာမယ်တို့ဒီတို့ဆိုဒါ dominant chord ဆို third position လိုက်အောင် dominant chord third position ဆိုတော့ငါတို့ကဒီနောက်ပြီးတော့ဘာလဲ ဆရာ position ထက် ထပ်သွားပြီမရတော့ဟုတ်တယ်ဒါ fifth လိုက်မယ်နော်ဒိုရေဒိုဟာဒါမှသွားလိုက်ဒီရေဒိုရေဒါလည်းပုံစံမြည်တယ်ဘာလို့ contrary motion ဖြစ်သွားတာပေါ့နော် bass bar နဲ့ outer bass ကဒိုရေဒိုဖြစ်သွားတယ်အဲ့တော့နားထောင်ကြည့်လိုက်ဒါဘာမှမှားကြအကြောင်းမရှိဘူးဒီတိုင်းပဲဒီမိဘလူလို့ဒီတိုင်းပဲထွက်မှာပဲနော်သဘောပေါက်လားငါတို့ကသူ့ရဲ့စီကန်းချက်နဲ့ညီ motion လေးတွေကြည့်ပြီးတော့ငါတို့ကလုပ်သွားတာ contrary motion တွေဦးစားပေးတယ်နော်ဒီနေရာမှာကျ similar motion တော့ဖြစ်တယ်ဒါပေမဲ့ off ဘာလို့မစင်သွားဘူး G တလုံးကထိန်းထားတယ်နော်ဒီမှာလည်းငါတို့ကcontrary motion တွေဖြစ်တယ်ဒါလည်း contrary ဖြစ်တာ contrary ဒါလည်း contrary ဖြစ်တယ်အကုန်လုံး contrary ဖြစ်တယ်နော်အဆင်ပြေတယ်နော်ဒီမှာ similar motion ဖြစ်ပေမဲ့ငါတို့က off ဘာလို့မတက်သွားဘူး C တခုကထိန်းထားတယ် C တခုကထိန်းထားတယ်နော်ဒီမှာလည်း similar motion ဖြစ်သွားပေမဲ့ဒီ C တခုကထိန်းထားတယ်အဲ့တော့ off ဘာလို့မတက်သွားဘူးတစ်ခေါက်တော့ပြန်လာထောင်ကြည့်လိုက်တော့ပါလားတော့ပါလားအားလုံး ဟုတ်ဆရာ တော့ပေါက်တယ်ဆိုရင်နောက်ကဟာတွေဆက်ပြီးတော့လုပ်လိုက်ကြစို့နောက်ကဟာတွေ ဆရာ အေး အဲ့ဒါရှေ့တော့ဟာကိုဆရာကို CEO လေး fit position မယူဘဲနဲ့ဆရာ root position ကိုယူလို့ရလား မဟုတ်ဘူးလေအခုက तू ပေးထားတာလေကွာမင်းကလေနေလင်းထောင်းလေ तू ကဒါ G နဲ့ဆုံးထားတာလေ तू က G ဟုတ်ဘူးဆရာဟုတ်ဘူး G နဲ့ ရှေ့ဆုံးဟိုပါဆရာရှေ့ဆုံး position ရှေ့ဆုံးဟာ ဒါကိုပြောတာမလား ဟုတ်အဲ့ဒါကိုပြောတာဟုတ် အေးလေဒါအဲ့ဒါ तू ပေးထားတာလေရှေ့မှာပေးထားလေရှေ့မှာပေးထား G လေ तू ပေးထားတယ်နော် G ပေးထားဩ
melody ရောယူရမှာကြာဟုတ်သဘောပေါက်ပြီကျွန်တော်အဲ့ဒါကို အဲ့ဒါပြောတာပေါ့ ဟိုက မေးကြမရှိတာမင်းနေလို့အဲ့ဒါကြောင့် ဟုတ်ကြာဟုတ်ကဲ့ ပေးထားတဲ့အတိုင်းငါတို့ကရှာရှည်ပြီးတော့ငါတို့ကသူ့ကိုပြန်သွား root position လုံးလို့သွားလုံးလို့မရဘူးဆရာ ဟုတ်ကဲ့ ဒါသူပေးထားတာမဟုတ် ဟုတ် ဘူး ကဲ့ဟုတ် ကိုယ့်ကိုဘာမှအဖွင့်မှမပေးတာမပေးတိုင်းတော့ကိုယ့်ကိုကြိုက်တာလုပ်လို့ရတယ်ဟုတ်လား ဟုတ်ကြာအဲ့ဒါမကြည့်ဘူးလေ အေးအဲ့ဒါတေချာလုံးစမ်းပါမင်းတို့ကလေ သူပေးထားတော့မေ့ပြီးတော့ဆရာ base ကတအားကောင်း melody ကတအား အဲ့ဒါသိလို့ဆရာအရှိမတော့ဆရာပြောတယ် ဟုတ် အဲ့တော့ channel လေးလှုပ်လိုက်လေဆရာတို့ဒီမှာဒီနေ့ဖြတ်လိုက်တော့မယ် channel လေးချင်းကနေသူပေးထားတဲ့ဥစ္စာတွေဘယ်နှခုရှိလဲဆိုတော့1 2 3 4ခုနောက်3ခုကျန်သေးတယ်ပေါ့နော်အဲ့ဒါလှုပ်လိုက်အဲ့ဒါလှုပ်ပြီးွားရင်ဆိုရင်ကိုယ့်အကိုဆက်ပြီးတော့လှုပ်ချင်သေးရဲ့ဆိုရင်တော့အချိန်မသေးသေးဘူးဆိုရင်တော့အောက်ကဟာတွေဆက်လှုပ်လို့ရတယ်အောက်ကဟာမှာကျတော့ကိုက second immersion တွေနေရာတွေကိုကိုယ့်အကိုရွေးချယ်ရတော့မယ်ကိုယ်ဆုံးဖြတ်ချက်နဲ့ကိုဒါနဲ့တွဲတယ် scale တစ်ခုရဲ့ 5 degree ပေါ့5 degree scale တစ်ခုရဲ့5 degree ကနှလုံးစက်တိုက် base မှာတွေ့နေမယ်ဆိုရင်ဒါ probably ဒါရှေ့ကအလုံးက second immersion of the tonic chord နောက်က followed by the dominant chord ဒါငါပြောတော့ပေါ့လားနော်ဟုတ်ပြီနော် ဟုတ်ပါဆရာသဘောပေါက်ပါ အဲ့ဘကွာဟိုနေ့ဖြစ်ပြီးတော့လောက်ရတော့မယ် ဟုတ်ကဲ့ဆရာ ဟုတ်ကျေးဇူးပါ ခဏလေး ကြာ အေး ကြာအဲ့လေကျွန်တော် screen shoot ရိုက်လို့ကြာခုနကလေ ခုနဟာလေးလားရတယ် ရိုက်လိုက် ရပြီလား ရဟုတ်ပြီရှေ့ကဥစ္စာအားလုံးဟာတဲ့ all of the foregoing may be made to sound smooth and melodious ရှေ့ကဥစ္စာတွေအားလုံးကိုငါတို့ကနော်တန်းစင်ဒီမှာချောချောမွေ့မွေ့ပေါ့နော်အတန်ရက်ချောချောမွေ့မွေ့နဲ့တန်းစင်လှအောင်လုပ်ပေးရမယ်တဲ့နော် the student must conquer that before proceeding further ရှေ့ကိုရှေ့ဆက်သွားနေတာကျောင်းသားတွေကဒါတွေကိုပိုင်နေလုပ်နိုင်နေရတယ်အောင်နိုင်နေရမယ်ဒီကောင်းတွေကို second immersion တို့ first immersion တို့အဲ့တော့ in harmonizing the foregoing the student will have discovered that after all a second immersion is about as easy to manage as anything else ရှေ့ဟာတွေလုပ်တဲ့ခါမှာလေကျောင်းသားတွေကဘာတွေးရှိခဲ့လဲဆိုရင်ငါတို့ကဒီ second immersion ကအရန်တွေလောက်ရတာအရန်တွေကူတယ်ဆိုတာတွေးလိမ့်မယ်တဲ့နော် whenever the fifth ခုနဆရာပြောလို့ပဲ whenever the fifth of the scale is found twice in the bass consecutively a second inversion of the tonic followed by the dominant seems to be indicated bass မှာငါတို့က scale ရဲ့ fifth လားနှစ်ချိန်စက်တိုက်အသုံးပြုထားမယ်ဆိုရင်စက်တိုက်ပေါ့နော်အဲ့ဒါကို second inversion chord the tonic chord ကိုအသုံးပြုပြီးတော့သူ့ရဲ့နောက်မှာ dominant chord ကိုလိုက်ရမယ်ဆိုတဲ့ပုံကိုပေါ်တယ်တဲ့နော်ညွှန်ပြတာအဲ့ပုံစံမျိုးညွှန်ပြထားတယ်consequently let the student who is already familiar with the use of the first immersion harmonize the following bases to suit himself bear in mind of course that they must sound well နောက်ဆက်တွဲအနေနဲ့ကျောင်းသားတွေကဗာလဲဆိုရင် first immersion အသုံးပြုမှုကိုအကျွမ်းတွင်ဖြစ်နေပြီးတဲ့ကျောင်းသားတွေအတွက်အောက်မှာပေးထားတဲ့ base ကို harmonize လုပ်ပေးရမယ်သူတို့ကိုယ်တိုင် harmonize လုပ်ပေးရမယ်မှတ်ထားမှာအမှန်ပါပဲတဲ့နော်အတန်ထွက်တွေကောင်းအောင်မယ်အဲ့တော့ဒီညမှာအောက်မှာပေးထားတယ်သုံးဖို့ပေးထားတယ်အဲ့ဒါတွေကိုsecond immersion နဲ့ first immersion ရွေးချယ်မှုတွေကကိုယ့်ပုံမှာပဲမူတည်သွားပြီနော်ကိုယ့်ကိုရွေးချယ်ပြီးတော့ကိုယ်ကလုပ်ရတော့ဟုတ်ပြီလားအဲ့သုံးဖို့ပါလုံးနိုင်လောက်ထားလိုက်မေကုန်းလည်းပေးထားတယ် what chord is most generally used in the second immersion မိတိကောကို second immersion အဖြစ်အသုံးပြုအများဆုံးဖြစ်တဲ့နည်းတဲ့အများအသုံးအများဆုံးဖြစ်တဲ့နည်းဆိုတော့ tonic chord ပေါ့နော်ဟုတ်ပြီနော် the tonic chord is most generally used in the second immersion number 2ကကျတော့ how is it follow သူ့ရဲ့နောက်မှာဘယ်လိုလိုက်မလဲတဲ့အဲ့တော့သူ့ရဲ့နောက်မှာ dominant chord လိုက်မှာပေါ့နော် tonic chord is followed by the dominant chord root in the bass ပေါ့နော်အဲ့လိုထည့်ပြီးရေးလို့ရတယ်မှတ်တော့ကြတော့ in harmonizing the bass how can an opportunity for use of the second inversion of the tonic be most readily discovered
base ကို harmonize base ကိုပေးထားတဲ့ base ကို harmonize လုပ်တဲ့အခါမှာငါတို့ကဒီ second inversion သုံးနိုင်တဲ့အခွင့်အလမ်းကိုဒီကဲတော့အစင်းနဲ့ရှာဖွေတွေ့ရှိနိုင်မလဲတဲ့အဲ့ဒါတော့ခုနကသူပြောလို့ whenever the fifth of the scale is found twice in the base consecutively a second version of the tonic followed by the dominant seems to be indicated အဲ့ဒါမျိုးဖြည့်လိုက်ရရတယ်တော့မို့လေဒီမိကုံးပဲပြန်ကောက်ပြီးဖြည့်လိုက်ရတယ် in harmonizing the base ဆရာဟိုအဲ့ဒါ base မှာဆိုနှလုံး ဆိုနှလုံးထတာတွေ့ရင်ပေါ့နော်ဆိုနှလုံးထတာတွေ့ရင်အဲ့ဒါမျိုးဆိုရင်ငါတို့ကဒါ second dimension chord အသုံးပြုမှုကိုသုံးနိုင်တဲ့အခွင့်အလမ်းပေါ်တာပေါ့နော်အဲ့ဒါကိုပြောတာin harmonizing the base an opportunity for use of the second inversion of the tonic chord tonic an opportunity for the use of the second inversion of the tonic can be used by discovering the fifth of the chord the fifth of the scale is found twice in the base consecutively အဲ့လိုရေးလိုက်လေရတယ်နော် by checking လည်းရေးလိုက်ရ by according to by discovering by finding ပေါ့တခုရေးလို့ရတယ် in harmonizing the base an opportunity for use of the second inversion of the tonic can be discovered byခုနပြောလို့ discovering the fifth of the scale is found twice in the base consecutively အဲ့မှာ full structure အဲ့လိုမျိုးဖြည့်လို့ရတယ်အဲ့လိုပဲဖြည့်လိုက်ပါနော်ဒီ second tonic ရဲ့ second inversion အသုံးပြုမှုတွေအခွင့်အရေးကတော့သူ့ရဲ့ဗါလဲbase မှာဒီ scale ရဲ့ fifth ကနှစ်ချင်းစတိုက်ရေးထားမယ်ဆိုရင်သုံးနိုင်နေပေါ့နော်ဟုတ်ပြီနော်ဟုတ်ဆရာ use ရဲ့စကားလုံးuse ရဲ့စကားလုံးနှစ်ခုမဆက်ချင်မထချင် treated လို့ရေးလိုက်နော် treated can be treated an opportunity for use of the second inversion of the tonic can be treated when the fifth of the scale is found twice in the base consecutively အဲ့လိုဖြည့်လိုက်လို့ရတယ်နော် treated နဲ့ပြန်ရင်ထည့်ဖြည့်လိုက် use ဆိုအတော့မသုံးတော့treated ပြော treated နောက်က by နဲ့သွားလိုက်ရ treated by နော် treated by finding တော့မလဲ observe or remote by discovering the fifth of the scale is found twice in the base consecutively အဲ့ဒါဘလော့ကလာပြီ ဘာလဲ စာမျက်နှာဘလော့ဟိုဒါစာကြဖို့ဒီမဲ့ကိုဒီကွာနဲ့ရှာဖြည့်ပေးနေရလေ62ကနောက်ဆုံးမေးခွန်းကိုရှာဖြည့်ပေးနေရကိုဒီကွာနဲ့လေအောက်ဆုံးကမေးခွန်းနဲ့ပြန်ကောက်ပြီးဖြည့်လို့ရတယ်လို့မေးခွန်းနံပါတ်3မေးခွန်းနံပါတ်3ဖြည့်ပြနေရစာမျက်နှာခုနကစာပါလေဆိုစာမျက်နှာ62ကခလေပိုက်လေ whenever the fifth of the scale is found twice in the base consecutively အဲ့ဒါဖြည့်ပြီးရတယ်နောက်ကမေးခွန်းကိုပြန်ပြီးဆက်လိုက်လို့ရတယ် and opportunity for use of the second inversion of the tonic can be most readily discovered အဲ့ဒါပိုကောင်းတယ်အဲ့ဒါမျိုးပဲဖြည့်လိုက်နော် whenever the fifth of the scale is found twice in the base consecutively an opportunity for use of the second inversion of the tonic can be most readily discovered ဟလာအဲ့လိုဖြည့်ရမယ်ဟုတ်ပါလားအဲ့ဒါဖြည့်ရပိုတိကျတယ်ဟုတ်ပြီနော်သူ့မေးခွန်းလည်းပြန်ကောက်ရကြတာပေါ့နော်အပေါ်ကစာသားကိုလည်းပြန်ပြီးတော့ယူလိုက်တာပါတယ်ရှင်းလားဆရာပြောတာမမလားဟုတ်ဟမ်ရှင်းပါလေဆရာအဲ့ဆိုရင်ဆရာနားလိုက်မယ်လေဒီနေ့ဟုတ်ကဲ့ဆရာကျေးဇူးပါဆရာ ဟုတ်ပြီနော်ကျေးဇူးပါဆရာကျေးဇူးပါဆရာကျေးဇူးပါဆရာလည်းတွေ့မယ်ကိုစနိုင်ရေနော် ဟုတ်ကဲ့ဆရာကျေးဇူးပါရရတော့ကိုနေအစိမ့်ပြေးလားဒီလိုပါရတယ်လေမြကြော်နေတာ3កောက်လောက်တက်မှာလို့ဟမ်ဘယ်လဲ3កောက်လောက်တက်မှာလားမသိဘူးလို့ဘယ်လဲကြားလားမသိအော်တော်လုံးများပြရတာမသိဘူးရတယ်လေမရတယ်လေ3កောက်လောက်တက်မှာလားမသိအော်အေးကိုနေပင်မဝိုင်းနှစ်ချိန်ဆက်သွားဟုတ်ဆိုရှေ့ကလွတ်ဖြစ်သွားဟုတ်ကဲ့အေး
ရတယ်ဘယ်နဲ့တွေ့မယ်နော် ညအများကြီးပင်ပန်းပါတယ်ကျေးဇူးအများကြီးတင်တယ် ရတယ်မပင်မ ဒီ ဘူး နေ့အတွက်ကျေးဇူးအများကြီးတင်တယ် နော်စာသင်ရတာကိုပြောနေတာ အေးတော်နာလဲတော်နာလဲ ကျေးဇူးပါဆရာ နောက် class ရှိသေးရမလား ရှိရ12နာရီကျော်မှရတယ် ဟုတ်ကဲ့ အဲ့ဒါဒါပဲနော် ကျေးဇူးပဲ ကျေးဇူးပဲ ဟုတ်လား okay see you tomorrow เนาะအဲ့ဒါဆိုရင်နောက် See you, တွေ့မယ်เนาะ okay. okay